ဇွန်လ16ရက်နေ့အီရန်သမ္မတရွေးကောက်ပွဲဟာလွတ်လပ်မျှတမှုမရှိဘူးဆိုတဲ့အမေရိကန်ရဲ့ပြောကြားချက်ဟာပြည်ရင်းရေးကိုကြောင်းဝင်ဆွဖတ်မှုဖြစ်တယ်လို့အီရန်နိုင်ငံပိုင်မီဒီယာကတုံ့ပြန်လိုက်ပါတယ်။ Ibrahim Raisi အနိုင်ရောက်သွားတဲ့အီရန်သမ္မတရွေးကောက်ပွဲလုပ်ငန်းစဉ်ဟာအကြမ်းဖက်လွတ်ရက်တွေကြီးကြီးမားမားပါဝင်နေတယ်လို့အမေရိကန်ကယူဆကြောင်းနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကဇွန်လ21ရက်နေ့မှာပြောကြားခဲ့ပြီးအဲဒီရွေးကောက်ပွဲဟာလွတ်လပ်မျှတမှုမရှိဘူးဆိုတဲ့အမေရိကန်ရဲ့ရှုမြင်ချက်ကိုထပ်လောင်းပြောဆိုခဲ့တာပါ။အမေရိကန်ရဲ့ထုတ်ပြန်ချက်ဟာနိုင်ငံတကာဥပဒေနဲ့ဆန့်ကျင်နေပြီးအီရန်ရဲ့ပြည်ရင်းရေးကိုကြောင်းဝင်ဆော့ဖတ်မှုအဖြစ်ရှုမြင်တယ်လို့အီရန်အစိုးရပြောခွင့်ရအလီရာဘီအီရဲ့အဆိုကိုနိုင်ငံပိုင်မီဒီယာကဇွန်လ22ရက်နေ့မှာကိုးကားဖော်ပြခဲ့ပါတယ်။အမေရိကန်အစိုးရဟာအီရန်ဒါမှမဟုတ်အခြားနိုင်ငံတစ်နိုင်ငံရဲ့ရွေးကောက်ပွဲလုပ်ငန်းစဉ်နဲ့ပတ်သက်ပြီးသူတို့ရဲ့အထင်မြင်ချက်ကိုပြောဆိုပိုင်ခွင့်မရှိဘူးလို့လည်းအီရန်အစိုးရပြောခွင့်ရကဆိုပါတယ်။နိုင်ငံရေးအကျအတဲနဲ့စီးပွားရေးဆိုင်ရာကန့်သတ်ချက်တွေကြောင့်မဲဆန္ဒရှင်ပြည်သူတွေရဲ့စိတ်ဝင်စားမှုညှို့နှဲခဲ့တဲ့အီရန်သမ္မတရွေးကောက်ပွဲမှာသဘောထားပြင်းထန်တဲ့တရားသူကြီးတဦးဖြစ်သူရိုက်အီစီကအနိုင်ရသွားခဲ့တာဖြစ်ပါတယ်။အဲဒီရွေးကောက်ပွဲကိုသပိတ်မှောက်ဖို့ပြည်ရင်းပြည်ပကအတိုက်ခံတွေရဲ့ဆော်အုပ်မှုတွေကြောင့်လူသိများထင်ရှားတဲ့ကိုယ်စလဲလောင်းတွေကိုအီရန်ရွေးကောက်ပွဲအာဏာပိုင်အဖွဲ့ကရှင်ပြိုင်ခွင့်ပိတ်ပင်မှုအပေါ်မကျေနပ်ချက်တွေကြောင့်မဲပေးပိုင်ခွင့်ရှိတဲ့ပြည်သူထောက်ဝက်ကျော်လောက်လာရောက်မဲပေးခဲ့ခြင်းမရှိပါဘူး။ကိုယ်စလဲလောင်းလက်ဦးရှင်ပြိုင်ခဲ့တဲ့သမ္မတရွေးကောက်ပွဲမှာမဲပေးသူဦးရေစံကျင်ဒီနေပါခဲ့ပြီးမဲပေးခွင့်ရှိသူ 48.8% ခန့်တို့သာလာရောက်မဲပေးခဲ့ကတမင်တကာပယ်မဲဖြစ်အောင်လုပ်ခဲ့တယ်လို့ယူဆရတဲ့မဲရေအတွက်ကလည်း 3.8% ရှိခဲ့တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။